东家吗你？对，今天哦，好少的这个 season 2 episode 3将表明，第一 episode 可能是前面的 episode 路表路呀，不，爸妈罗之前没撇队伍，他被买 major event 股票不过 build up 路呢，路嘞表路呀嘞，路面来说呢 75% 到都 OK 的不喏，然后 episode 3嘞哦，进来咱们，不他妈先呀罗 Riverland 马萨嘞，Breakers 水呢，Blackwood 水，啥卡米阿比，是不会撇的队伍要话嘞。လူတွေလည်းအများကြီးတရားရယ်စကားများလားဘယ်အစားလဲဆိုတော့ဘာမှလည်းမဟုတ်ဘူးသူ့မြေကိုမြေနန်နမိတ်တတ်ထားရဲ့ကြီးကြောက်တုံးလေးရွှေ့တော့စကားစာများကြတာနောက်ဆုံး green နဲ့ black မင်းဘက်ကလည်းငါဘက်ကလာဆိုပြီးတော့တိုက်ပွဲဖြစ်တဲ့အထီကိုဖြစ်သွားတယ်နည်းနည်းတော့များတယ်ဒါပေမဲ့တိတ်တော့မဆန်ဘူး house breaking နဲ့ house black ကဟိုးရှိခအရင်ကမတည့်ဘူးဘာလို့မတည့်လဲဆိုရင်တော့ဘသူမှမသိဘူးအရန်ချသွားပြီးမို့လို့အဲ့တော့အကြောင်းရှိအကြောင်းရှာပြီးတော့အမြင် fight နေရယ် season 1မှာဆိုလို့ရှိရင် Renera ကိုလက်ထွက်ခွင့်တောင်းတော့လဲအဲ house နှစ်ခုကလူတွေခြကြရတဲ့ Bragan ကလူတယောက်တည်သွားတာဒီစစ်ပွဲမှာတော့ Bragan က Team Green တွေအတွက် declare လုပ်ထားပြီးတော့ Blackwood တွေက Team Black အတွက် declare လုပ်ထားတယ်ဒီဘက်တော့အခု Dance of the Dragon စစ်ပွဲရဲ့ပထမဆုံးတိုက်ပွဲလို့လည်းပြောလို့ရတယ် Green Council မှာတင်ပြပုံရတော့နှစ်ဖက်လုံးမှာအသေးအပြောက်တွေများတယ်။စိတ်ဝင်စားစရာတစ်ခုကတော့ Dragon Knight ထဲကတယောက်က Rhaenyra ကို Baby Killer Kingslayer လို့ခေါ်တယ်။ဒါဘာလို့ပြလဲဆိုလို့ရှိရင်တော့ Otto က10 episode တွေတုန်းက Rhaenyra ကိုနာမည်ဖြတ်ဖို့လုပ်ထားတာတွေအခုအသက်ဝင်လာပြီဆိုတာကိုပြတာပဲ။ King Aegon ရဲ့ Green Council မှာတော့ Kristen Cole က Hand အနေနဲ့အလုပ်စလုပ်နေပြီ။သူတော်တကူက King's ကမမတက်တကူတွေ့တယ်။ဒါပေမဲ့ Egon ကသူ့ဘိုးဓာတ်ကြီးပဲခံထားတာ။ဒီကောင်နဲ့အရေးချင်းဘယ်လောက်ရှိလဲတော့မသိဘူး။မြင်ရတဲ့လောက်တော့တိတ် impressive မဖြစ်ဘူး။အလို့ကူလည်းတခြားမလို့ဘူး။ခိုးလည်းဒီကောင်ကြီးကိုမြင်ပြီးစိတ်ပျက်သွားတယ်။ဒါပေမဲ့ဘယင်ကိုယ်တိုင်ခံထားတာဆိုတော့ဘာမှလုပ်လို့မရဘူး။ Egon ကိုယ်တိုင်လည်း Larissa နဲ့စကားပြောပြီးရဲ့ဆင်းမှသူနည်းနည်းတော့သဘောပေါက်သွားပုံရတယ်။ငါတို့မားသွားပြီဆိုပြီး Kings ကဆိုတာက Royal Family တစ်ခုဖြစ်ရင်အသက်နဲ့လဲပြီးတော့ကာကွယ်ပေးရတာ။အဲ့တော့ Egon ကအခုလိုမျိုးဘာမှသိပ်ပြီးတခြားအလုံးလုံးတဲ့ကောင်းတွေကိုခံလာတာသူ့အတွက်အသက်အန္တရာယ်ရှိရပေါ့။အဲ့တော့ဒါက Egon အမျှော်မြင်မရှိတာကိုပြတာပဲ။ Odo မရှိတော့ဖြစ်ရှင်နာတွေကိုဖြစ်နေရပဲ။ကိုကတော့စတားဆိုတော့စတိုက်မယ်ဆိုပြီးတော့ပဲ plan စချတယ်။ဒါသူနဲ့ Egon လုပ်ချင်နေရကြပြီ။ Odo ရှိနေလို့သားမလုပ်ဖြစ်တာ။အခုခိုးကဟန်းဖြစ်သွားပြီဆိုတော့သူလုပ်ချင်တာလုပ်လို့ရသွားပြီသူ့ပုံမှာဘီရင်ပဲရှိရတယ်အေဂွန်ကလည်းသဘောတူတယ်အဲ့တော့စပြီးချီတက်ကြရောဒီစင်မှာအလစန်ရဲ့အကိုဆာဂဝင်းဟိုက်တာဝါကိုလည်းပြန်တွေ့ရတယ်သူကစီဇန်1အပီဆိုဒ1မှာတခမ်းပါဘူးလေဂျီမွန်နဲ့ပထမဆုံးမြင်းစီထိုးတဲ့တရားဒါပေမဲ့ရုပ်ပြောင်းသွားတွေ့ရလိမ့်မယ်မင်းသားပြောင်းသွားလို့နောက်ဆက်ဝင်စားစရာကောင်းတာကတော့အဲလစ်ဆန်ကိုယ်ကိုသွားနှုတ်ဆက်တဲ့အချိန်မှာလဲရစ်ကနောက်ကနေကြည့်နေအောင်တွေ့ရတယ်။ Master of Whispers ပြီးသားတယ်။ तू အဲလစ်ဆန်နဲ့ကိုဖြစ်နေတာရောသိလားမသိဘူး။မသိငါလို့လာကြည့်ရလဲဖြစ်နိုင်တယ်။လဲရစ်ကအခုဆိုလို့ရှိရင် Egon ပါစပြီးတော့ control လုပ်သလိုလုပ်နေပြီးတော့သတင်းပေးသလိုလို information ပေးပြီးတော့သူလိုချင်တဲ့ direction ကိုညွှန်ပြနေတဲ့ပုံပေါက်တယ်။နည်းနည်းနည်းနဲ့ Egon အားကိုးရတဲ့သူတစ်ယောက်ဖြစ်အောင်လုပ်နေရ။နောက်ပိုင်းနားချလို့လွယ်အောင်လို့ဖြစ်မယ်။နောက်ဆင်းမှာတော့ Miseria ကသူ Renera ကိုကယ်လိုက်တဲ့အတွက် Renera ရဲ့ Council မှာနေရာတစ်ခုလိုချင်တယ်ဆိုပြီးတော့တောင်းတယ်။ Renera လည်းလက်ခံလိုက်တဲ့ပုံပေါက်တယ်။အဲ့တော့အခု Miseria က Team Black ရဲ့ Master of Whisperers ဖြစ်သွားပြီလို့ပြောလို့ရတယ်။ Renera Alison ကိုသွားတည်တော့ကလည်းသူကူညီပေးလိုက်တာ။အဲ့တော့ now episode တွေမှာဟိုဘက်က Laris နဲ့ဒီဘက်က Miseria နဲ့ information war တွေ fight ကြရမယ်ပုံပေါက်တယ်။ဒီစင်းနဲ့စိတ်ဝင်စားဖို့ကောင်းတာကကြတော့ background မှာပြန်နေတဲ့လင်းတော်ရဲ့ငကား Renera ပြောတာကတော့ Sea Smoke ကဒီတလောတွေနည်းနည်းခဏမငြိမ်ဖြစ်နေတယ်တဲ့။ဒါဘာလို့စိတ်ဝင်စားစရာကောင်းလဲဆိုလို့ရှိရင်တော့လင်းတော်ထွက်သွားတာ6နှစ်ကျော်ပြီ။အခုမှ Sea Smoke က behavior ရုပ်ရည်ပြောင်းလာတာဆိုတော့လင်းတော်တခုခုဖြစ်နေလို့လားလို့တွေးလို့ရတယ်။ငကားရည်နဲ့သူတို့ရဲ့ Dragon Rider တွေချာမှာ Magic Bone တစ်ခုရှိရပေါ့။အဲ့တော့လင်းတို့တစ်ခုခုဖြစ်ပြီဆိုလို့ရှိရင်တခြားလူတွေမသိနိုင်ပေမဲ့လည်း Sea Smoke က Sense ရခြင်းရနိုင်တယ်ပေါ့။အဲ့တော့ပိုးထင်တာကတော့ဟိုလင်းတို့တေးများတေးွားပြီလားပေါ့နော်။
demo ကတော့ renewal နဲ့စကားများပြီးတော့ Harren Hall ကိုသွားသိမ့်လိုက်တယ်။ Harren Hall ရဲ့ Lord Larys Strong က Kingsland နေမှာဆိုတော့သူ့ဦးလေး Lord Simon Strong က Harren Hall ကိုတာဝန်ယူကြည့်ပေးနေရ။ဒါပေမဲ့ Simon ကဘာမှတော့ပြန်မလုပ်ဘူး။ demo ငကားနဲ့လာသိမ့်တော့ယော့ဆိုပြီးလက်ထဲထည့်ပြလိုက်တယ်။ဒီလူကညံရှိရဲ့ဟိုကငကားနဲ့လာတော့ပြန်လို့ရင်သူတို့တွေအများကြီးတေးမှာပဲဆိုတော့ဒူးပဲထောက်လိုက်တယ်။ပြီးတော့သူကလဲရစ်ကိုသူ့အကူနဲ့ဟာဝင်းတေးဝါရဲ့ကိစ္စမတင်ငါဘူးဆိုပြီးရနီရာအတွက်ဒက်ကလေးလုပ်လိုက်တည်ရဲ့။အဲ့ဒါကြည့်ပြီးစဉ်းစားမိရတော့ဒီလူပြောတာတွေကယုံဝန်းယုံဝါရဲ့လားဟုတ်ရဲ့လားဆိုပြီးတွေးမိရပေါ့နော်။ပိုးတင်တာကတော့ဒီလူကဘယ်ဘက်ပါမလဲဆိုတာကိုအခုမှဆုံးဖြတ်လိုက်တဲ့ပုံပေါက်တယ်။သူအသက်ရှင်မှုအတွက်အလိုက်ထက်နေလိုက်တယ်လို့ထင်တယ်။ဒီမုံအရင်မရောက်လာပဲအေကွန်တော့မဟုတ်အီမုံအရင်ရောက်လာရင်လည်းအခုလိုဒူးထောက်လိုက်မယ်ထင်တာပဲဒါပေမဲ့စကားပြောဖို့နေအရာတော့ genuine ဖြစ်တယ်လို့တော့ထင်ရတယ်အခုလိုဘယ်ဘက်ရွေးပြီးရင်တော့တစ္ဆာမဖောက်လောက်ဘူးလို့တော့ထင်တာပဲ Harren Hall ကဆယ်ကြီးကတရေချောက်တဲ့အိမ်လိုပဲဂျုံဂျုံကျနေပြီးတော့ဒီမုံလည်းအိမ်မက်မက်သူလိုတရေချောက်သူလိုတွေဖြစ်တယ် Jaharis နဲ့ Renira ကအငယ်မလေးကိုလည်းပြန်တွေ့ရတယ်ဒါယူယူအိမ်မက်ပဲလားအချားမြင်ရလားဒါမှမဟုတ်ဒီမုံမဲယူသလိုစားဖြစ်နေရလားတခြားတော့မပြောတတ်ဘူးထူးဆန်းတာတစ်ခုကတော့ new character တယောက် Alice Rivers ကိုတွေ့ရယ်သူကဒီမုံနိုးလာတော့မင်းတမတီမာပဲဆိုပြီးဘေးရင်ဟောသွားတယ်သူပြောတာတွေကိုဘလို့ကောက်ယူလို့ရမလဲတော့မပြောတတ်သေးဘူး now episode တွေကိုစောင့်မျှကြည့်ရအောင်မယ်တခြားတစ်ခုကတော့ magic element လေးတွေစပြီးတော့ပါနေပြီအခု house of the dragon မှာကငကားတွေကလွဲပြီးတော့အခုချိန်ဒီ magic တွေတိတ်မပါသေးဘူးပေါ့နော်အခု Alice Rivers ကိုဆိုလို့ရှိရင် Game of Thrones က Melisandre ရဲ့ character မျိုးလို့ပြောလို့ရတယ်နည်းနည်းဟိုးဆုံးဖြစ်တဲ့ moment လေးတစ်ခုကတော့ဒီ episode မှာ Alison ကို Helena ကခွင့်လွှတ်တယ်ဆိုပြီးတော့ပြောလိုက်တာပဲအလစ်ဆန်လည်းဘာမှတော့မလုပ်ပေမဲ့သူလည်းခူးလို့ပဲ guilty ဖြစ်နေရပုံပေါက်တယ်။ Jaharis တေးသွားတော့ကသူသူ့သမီးအနာမှာမရှိခဲ့ဘူး။ပြီးတော့သူအခုလို့ခူးနဲ့မလုပ်တဲ့နာရီကိုလုပ်နေလို့သူအပြစ်ပေးခံနေရတာဆိုပြီးတော့လည်းထင်နေရ။ Episode 2မှာ Helena ကိုအဲ့အကြောင်းပြောဖို့ကြိုးစားသေးတယ်။ဒါပေမဲ့မပြောပြလိုက်ဘူး။အခုသူ့သမီးစီကဒီလိုမျိုးကြားလိုက်ရတော့သူနည်းနည်းတော့စိတ်ပေါ်သွားလောက်တယ်။ဒီ episode မှာ Aegon နဲ့ Aemon လဲ tension တွေပိုလာတွေ့ရတယ်။အထူးသဖြင့် Aegon ကမူးယူပြီးတော့သူ့လာပြောတာတွေကို Aemon ကတင်းနေရ။သူ့ကိုဘယင်ဖြစ်နေလို့လဲသူဘာမှပြန်မပြောသေးရ။မျက်နှာကြည့်ရတော့အခွင့်သာရင်တော့တခုခုလုံးမဲ့ပုံပေါက်တယ်။ဒီစင်းမှာ Aemon ကြောင့်နည်းနည်းတော့ပိုတိလိုက်ရတယ်။သူကမမတွေကိုသဘောကျတယ်ပြီးတော့တစ္ဆာလည်းရှိတယ်။သူပထမဆုံးအိတ်ခဲတဲ့မမနဲ့ပဲအိတ်တာ။ဘလို့လူလဲဆိုတာကိုနည်းနည်းပိုတိလိုက်ရတာပေါ့။ဒီစင်မှာနောက်ထပ်ထူးတာတစ်ခုကတော့ elf ဆိုတဲ့ new character တယောက်တွေ့ရတယ်။လုံးဝကြီး new တာတော့မဟုတ်ဘူး။ဘာလို့လဲဆိုတော့သူ့ကို episode 2မှာတော့တွေ့ရတယ်။ဒါပေမဲ့အဲတော့ကဘယ်သူမှမသိသေးဘူး။အခုမှနာမည်နဲ့အတူ introduce လုပ်တာ။သူကတော့သူ့ကိုသူ Balon Targaryen ရဲ့ bastard တာလို့ပြောတယ်။ဟုတ်မဟုတ်တော့တခြားမသိဘူး။ဒါပေမဲ့ဟုတ်ခဲ့ရင်တော့သူက Daemon နဲ့ဖေအီလူမေခွဲညီကိုတော်မှာ။သူကအတိများတယ်ငွေလာတော့ဆိုလို့ရှိရင်စပွဲတိုင်းကိုနှုတ်ဆက်ပြီးမှဝင်လာတာသူ half targaryen ဖြစ်ကြောင်းလည်းလိုက်ပြောနေတယ်ဒါပေမဲ့အဲ့အကြောင်းပြန်မပြောနဲ့သူအသက်ခံမယ်လို့လည်းလိုက်ပြောတယ်အဲ့ဒါဆိုဘာလို့အစတည်းကလိုက်ပြောနေရလဲတော့မသိဘူးသိဉာဏ်ကောင်းတဲ့ပုံတော့မပေါဘူးနောက်ဘလို့အရေးပါမလဲဆိုတာကိုတော့စောင့်ကြည့်ရမယ်နောက်ဆုံးစင်းမှာတော့ Rhaenyra က Alison ကိုသွားတည်တယ်ဒါစာအုပ်ထဲမှာမပါဘူးသူကRhaenys ကစစ်မဖြစ်အောင်လို့ Alison နဲ့ညှိညှိလို့ရနိုင်နေတယ်ဆိုပြီးအကြံပေးလို့အခုလိုတွတ်တွေ့ရ။ပိုးနေတဲ့ဒီစင်းယူတိတ်မကြိုက်ဘူး။သူတို့ကမဖြစ်နိုင်တာယူအတင်လုံးယူနေရဲ့ပုံပေါက်တယ်။ပြီးတော့သူတို့ plan ကြီးကတဘာဝမကြိုက်ဘူး။ဘာဖြစ်လို့လဲဆိုတော့တခြားပြန်စဉ်းစားကြည့်လိုက်။ Alison ကကွင်းလည်းမဟုတ်တော့ဘူး။ကွင်းမသာအဆင်မရှိရ။အေဂွန်ထင်းနဲ့တက်ပြီးတဲ့ကလက်ရှိကွင်းက Helena ဖြစ်သွားပြီ။Alison က Rhaenyra ပြောတာတွေကိုအကုန်လက်ခံပြီးတော့သဘောတူရင်တောင်မှပဲသူကဘာပါဝါမှမရှိဘူး။သူဘာလုပ်လို့ရမှာလဲ။ဆိုတော့ကကောင်ဆယ်မီတင်မှာဆိုလို့ရှိရင် Christian ကိုဆိုအဖက်တော်မလုပ်ဘူး။အဲ့တော့ Rhaenyra နဲ့ Rhaenys က Alison ကိုဘာလို့အရန်နေအထင်ကြီးနေလဲတော့မသိဘူး။အမှန်သူတို့လည်းနန်းတွင်းမှာကြီးလာတာ former queen တယောက်ဘယ်လောက်ပါဝါရှိမရှိဆိုတာကိုတော့သိတယ်နဲ့။ဘာရင်းမျောလဲနေလဲတော့မသိဘူး။အခုလိုအသက်တောင်ရင်းပြီးတော့တွေ့ရလာအောင်ပိုးတင်တာကတော့ Alison ကို
green side ဘက်ကအရေးပါတဲ့ character တယောက်လိုမျိုးလှုပ်ထားတော့ဒီ show writer တွေကလုံးဆရာတစ်ခုခုပေးထားလိုက်တဲ့ပုံထင်ရတယ်။ဒါပေမဲ့သူတို့လုပ်လိုက်လို့ Renera ကတော့နည်းနည်းနှုံဝါးတဲ့ပုံတော့ပေါက်သွားတယ်။တွေ့ရလဲ Renera က peace you ဖို့စကားလာပြောရတာပြောတာ။ဘာ offer မှလည်းမပေးဘူး disc လည်းမလုပ်ဘူး။အမှန်တော့တကယ် peace လာယူရဲဆိုလို့ရှိရင်တော့ငါကတော့ဒီလိုလုပ်ပေးနိုင်မယ်။ဒါဆိုလက်ခံမလား။ဒီလိုလက်ခံမယ်ဆိုလို့ရှိရင် peace ရမယ်။သဘောတူလားဘာညာပြောရမှာ။အဲ့ဒါကြီးလည်းဘာမှမပြောပါဘူး။A sound of ice and fire အိမ်မက်ကြောင့်မပြောပါရယ်။နည်းနည်း fan service channel လို့ခံစားရတယ်။ပိုးတက်ကတော့ဒီ episode က 75% လောက် okay တယ်။ Chasen နေလည်းတို့ကြည့်လို့ကောင်းတယ်။ဒါပေမဲ့ Alison နဲ့ Renera နဲ့အခန်းကြီးကိုတော့ဟိုစိတ်ထဲမှာစိတ်တိုင်းမကြောက်ဖြစ်တယ်ပေါ့နော်။အဲ့တော့ချားကြည့်တဲ့လူတွေရောဘယ်လိုထင်လဲ။ကိုထင်တဲ့အကြောင်းလေးတွေကို comment မှာမှန်းခဲလို့ရပါတယ်။ပိုးရဲ့ video လေးကိုနားထောင်ပြည့်ရလူအားလုံးကျေးဇူးတင်ပါတယ်။ video လေးကိုသဘောကျတဲ့ community page နဲ့ဆိုလို့ရှိရင်တော့ Facebook မှာ like and share နဲ့ YouTube မှာ like and comment မှန်းပြီးတော့အားပေးလို့ရပါတယ်။အားလုံးကျေးဇူးတင်ပါတယ်။တတာ။ဒီမှာတေးလေးပါ။ဟိုမှာကြီးပါ။ Bye.